ဖို့တော့ပတ်တာလည်းမင်းကိုပတ်တာဘုံကြီးကညရေကြောင့်ကဲတကားကြီးလာဆွဲလာရလာလာဓမိုင်းဆိုင်မလားရလာခုလူလာရလာခုဒုံမကြီးတုံးရခုဒုံမကြီးတုံးရလာဟိုမှာတော့လူပြရလေးနည်းနည်းလောက်ပေးပါလားဘုရားဂယာမဟာဗောဓိစီရီတော့ဖြစ်ပါတယ်ဒီနေ့8ရက်3လ2025ညနေမှမြောက်ဘန်ကောက်ကနေပြီးတော့ဘုရားဂယာကိုရောက်ပါတယ်ဆက်လာနောက်ကလာတာကစစ်တီနီရလာတဲ့ကိုတိုဦးဖြစ်ပြီးတော့ကိုဆရာတော်ကတော့ဟိုတကားကဟိုခရုံးမန္တလေးနာမည်ကြီးဆိုတော့ဟိုတော့ဖြစ်တယ်ဒီဆရာတော်ဝင်ဝင်တောင်းမှရှိတဲ့ဆရာတော်ဓမိုင်းတော့သွားပြီလားဒီကဲဓမိုင်းမရှိရောက်သွားတယ်ဗျအရှိရောက်သွားပြီဟောရောက်သွားပြီလေမာဘောဓိစီရီတော့အဝင်ဂိတ်ပေါဝဖြစ်ပါတယ်မလားဆိုဒီပြောင်းပရိသတ်ကိုလိုက်ပေါ်တာဖြစ်ပါတယ်ပြောင်းပရိသတ်ကဩစတြေးလျနိုင်ငံဝက်စတန်ဩစတြေးလျပတ်မျိုးကလာတဲ့အဖွဲ့နဲ့စစ်တီနီရလာတဲ့အဖွဲ့ဖြစ်ပါတယ်ဟုတ်ပြီတော့တော့ကျန်တော့ကျွန်တော်တို့ဝေးဓာတ်ပုံတယ်လို့အဲဒါတော့ကင်မရာကိုဟုတ်ကဲ့ကိုအေးလေးဖြစ်နေတယ်ဟုတ်ကဲ့ဒီကိစ္စမာဘောဓိစီရီတို့ကြီးရဲ့ဆိုကြဦးတောင်းလို့ထင်တာပဲအဲ့ဒီတောင်းနေပြီးတော့အဲ့ဒီတောင်းနဲ့မှတ်တမ်းနေပြီးတော့ထားတယ်မိုက်တွေဒါဆက်သမကြောင့်ဘုရားကိုမြဲဒင်းသုံးသွားတယ်လေယာ
ုစလင်နာတတ်တာနော်အဲဟာသူတို့နော်ဒီလိုပါဆက်တာမှကြာနော်ကျွန်တော်ဒီဘောရတာဘုရားကြည့်ပြရမှာခုနကလိုက်တယ်လို့ပါအဲကိုနေ49ကဒါဆက်တာမှမြောက်ဒီလိုသုံးရောရနော်ကြောက်ခွန်းကြောက်ဒီလိုတော့မုစလင်နာတတ်တာနော်ဒီလိုမရနောက်ဆုံးအဲဟုတ်ပြီဒီလိုမရနောက်ဆုံးဒီလိုမရောက်မလဲဒီမှာစင်ကမတတ်တာအဲ့ဒါအဲ့ဒါလည်းဝင်လာသူကသူဖုံးမှာခက်တာဘတ်စဝါကကိုယ်လည်းမသိဘူးလူဘောတော့မဟုတ်ဟိုတကားလေးဆရာတော်အဲ့ဒါတွေကရိုင်းမရမှာဒါတွေကရိုင်းလို့မရသူဖုံးဆိုတော့ကိုယ်လည်းမသိဘူးအဲ့ဆိုအားချစ်ပြီးရဲ့နောက်တတိယမြောက်ဇင်းနာလျှောက်ပြီးတော့ဒီလိုနဲ့စင်မနာတတ်တာဟာနောက်တတိယမြောက်တော့ပထမကဘောရီပင်နဲ့ရှိတယ်ဘောရီပင်ကဘုရားချစ်ပြီးရဲ့နောက်ကိုနေတယ်ဒုတိယကဟိုစေပြီးအနိမိတ်သင်္ဟာလို့အဲ့နဲ့အမေတို့ဘောရတာပါဗျာတကယ်လို့အာနိမိတ်သင်္ဟာတတိယကဈေးမှာသရုပ်တာကြောင့်ဟိုဘုရားနာမည်ကြောင့်ဘုရားဆက်တာဈေးမှာကိုဘလို့ဝိုင်းဒီမဒီမဒီဘုရားနဲ့ဆင်းလာအားကြပါတော့ဒီပါချာကဘုရားရာစာဘုရားတင်တဲ့ကားဆက်တဲ့ပေါ်တယ်နော်အဲ့ဒါဆန္ဒမရှင်ယောမန်ဆိုရာဆန္ဒမဥပ္ပေဟုတ်ကဲ့အဲ့ဒါဘုရားမြတ်စွာဘုရားဘုရားဖြစ်တယ်ဟုတ်တယ်ဘုရားဖြစ်တဲ့အခါကျတော့သူကတရတန်ခုနဌာနခုနရည်ဒီလုံး49ရက်49ရက်ဇင်းသုံးနေတာပါဘုရားရှင်စဉ်းစားတာတရားရှင်လည်းပဲဘုရားရှင်ဟာစဉ်းနေတာတရားဟောဖို့ရတယ်ဒါပေမဲ့လူသားတွေကဘုရားဖြစ်တဲ့တက်တန်းညာနှစ်တရာညာတော့လူသားတွေကအဲ့ဒါတို့ဘုရားဘုရားနဲ့နေတဲ့တရားတွေကသိနားလည်ပေါ့ဘဂဝါတကယ်လားဘုရားတရားကောင်းအားကြီးမဟာဗောဓိကန္တာကုရိတိုက်တဲ့မှာလူတွေစုပြုံနေကြတယ်မဟာယာနာစိတ်ပင်းနေနဲ့တူတယ်မဟာယာနာတိလရှင်တွေသူတို့ခေါ်တော့ဘေကုနေတယ်သူတို့ကန္တာကုရိတိုက်တဲ့ဝင်လို့ရတယ်တန်းစီနေတယ်ဘိုးရှောင်းဘ
पड़ेगा लेन में यहाँ लगना पड़ेगा वहाँ देख कितना भीड़ हो गया बस छोड़ दे ये लेन जीတော့ခဏခဏကိုယ်တော့မှဘာမှမဖြစ်ဘူးစံမင်းမှင်းချင်းချစ်တဲ့လက်သေးပဲရှိတယ်ဟုတ်လားအဲ့ဒါကိုဦးရရပြီးသွားပြီလားပြီးသွားပြီပစ္စည်းကရဏထာယပစ္စည်းကရဏထာယသုတိမံကာတဝံဣမံကာတဝံခေတောမံအနုကမ္ဗံဥပါတိယဥပါဒာယသုပပိစိကရှင်ဘုရားတပိတော်ကိုသန္တရာဆင်းရဲမှာမြောက်ပါစေခြင်းကျိုးဟာတပိတော်ဤလက်၌ရှိသောဒီသင်္ကန်းကိုခံတော်မူ၍တပိတော်အားရှင်သာမဏေသူပြီးတော်မူပါဗျာသင်္ကန်းတက်တာသင်္ကန်းတက်တယ်သင်္ကန်းတက်တော့ဘုရားဆိုတက္ကလဝတ္တဒုက္ခနိဒရဏနိဗ္ဗာန်တဣစိကရဏတာယသုဧတံကာတဝံတတဝသမံပပစီခရှင်ဘုရားတပိတော်ကိုလုံးစုံသောသန္တရာဝဆင်းရဲမှမြောက်ပါစေခြင်းကျိုးမှာရှင်ဘုရားလက်၌ရှိသောဒီငါကိုတပိတော်အားဣဒနာယိစေတမဏေသူပြီးတော်မူပါစေKasi tingnan mo ito kasi kasi Rego masabi yung ilatang no? Life Kambandi Pigare nataha Data Damanera Abisabila Damayasami Anugahan Kadwa Ilandita Mebandi Udiyabi Kambandi Damanera Abisabila Damayasami Anugahan Kadwa Ilandita Mebandi Udiyabi Kambandi Ikrani Namaha Data Amanera Abisabila Damayasami Anugahan Kadwa Ilandita Mebandi Yamamadani Jawadeka Namo Tassa Bhagavato Arahato Sama Sambuddhassa Namo Tassa Bhagavato Arahato Sama Sambuddhassa
Namo Tassa Bhagavato Arahato Sama Sambuddhassa Namo Tassa Bhagavato Arahato Sama Sambuddhassa ဘယ်လိုမှမစောင့်နေကြမှာပြည့်စုံနော်ပြည့်စုံကိုပြီးတဲ့ကရဏကိုစောင့်တယ်ကရဏကိုပြီးတာမှာရှင်သာမင်းဖြစ်မှာမပြီးရှင်သာမင်းမဖြစ်ဘူးပြီးလို့ဆိုတာကပါဠိအခရာရုပ်တဲ့အခါမှာဒဏိဒအခရာနဲ့တိတိလအခရာဆိုတာမျိုးရှိတယ်ဒဏိဒအခရာဆိုအတ္တတင်းတင်းလေးရုပ်ပြရတယ်နှကောင်းကိုပြည့်တယ်နော်အဲ့ဒါတိတိလအခရာဆိုတာပုံမှန်တာလေးရုပ်ပြရတယ်အဲ့ဒါအတ္တတင်းတင်းရုပ်တဲ့နေရာမှာအတ္တတင်းတင်းလေးရုပ်ပြဟုတ်လားဒီရှိရချတဲ့တိုင်နောက်ကနေပြီးတော့လိုက်ဆိုပြီးတော့တရဏဂုံတော့ဆောက်ပြီးလို့ရှင်းဖြစ်သွားတယ်နော်အဲ့တော့ရှိရချတဲ့နောက်ကလိုက်ဆိုဗုဒ္ဓံတရဏံကိစ္ဆာမိဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိDhammam Taranam Gissami Dangam Taranam Gissami Dangam Taranam Gissami Dudiyami Buddham Taranam Gissami Dudiyami Buddham Taranam Gissami Dudiyami Dhammam Taranam Gissami Dudiyami Dhammam Taranam Gissami Dudiyami Dangam Taranam Gissami Dudiyami Dangam Taranam Gissami Dudiyami Buddham Taranam Gissami Dadiyami Buddham Taranam Gissami Dadiyami Dhammam Taranam Gissami Dadiyami Dhammam Taranam Gissami Dadiyami Dangam Taranam Gissami Dadiyami Dangam Taranam Gissami Idarana Kamana Tripona Tarana Gon South Pigo, Shinfido, Shinfidia and Mimido Dana, Ala Shinfi would take out the ball. So they had the seminary, every Katila, the Mimido Dana, Machoma Babus on the Adila, the Dini, Mochoba, Adila, Era Aziji, I was South Land Hola. Panadi Pada Viramani Dekavadam Namadiyami Panadi Pada Viramani Dekavadam Namadiyami Adina Dana Viramani Dekavadam Namadiyami Adina Dana Viramani Dekavadam Namadiyami Kamindu Misa Sara Viramani Abhyamasriya Viramani Dekavadam Namadiyami Abhyamasriya Viramani Dekavadam Namadiyami Buddhavada Viramani Dekavadam Namadiyami Duravinaya Misavamana Khana Viramani Dekavadam Namadiyami Vigala Bhojana Viramani Dekavadam Namadiyami Vigala Bhojana Viramani Dekavadam Namadiyami Nisa Ida Wadida Viduka Datana Malagana Vilipana Dharana Madana Gudana Dhana Viramani Dekavadam Namadiyami Osadena Mahadena Viramani Dekavadam Namadiyami Osadena Mahadena Viramani Dekavadam Namadiyami Zadaruma Razana Padekahana Viramani Dekavadam Namadiyami Zadaruma
Resada Padegahana Viramani Vikavadam Tamadiyami Tidarani Nadhamani Rapabizadla Namandargan Kadua Amamadi Nadamadita Sendamani Tribune Mabidi Sendani Bua Malaina Yamehari Putiame Chimwedi Malaina Chendobuya Sea Luna Sea Chine Sauka Town Davido Tombe Somalia Sea Davido Nega Tone Soma Biva Ubiza Town Ubiza Sea Town Santa Get Life for that Ubiza Yomi Ubiza Yomi Bandi Obi Ubiza Yomi Bandi Obi Ubiza Yomi Bandi Obi Shimbiabi Libido Dogo Asintanato Apin Abieji Pinge Dogo Soma Tumbi Bido Papia Amavadi Kaya yo lo da. Ahora acá estamos llegando aquí. Okay, Dumai de la Songa la Dumai. Mau kan mau? Ya. Nah, coba ada sini. Kurang ini dulu. Saya bisa. Kemana? Juga enak. Okay lah. Yang ada apa nak? Koi besok. Nak. Mana ada ini so kita bermain dua lah. Kita mana? Ini sampai besok kita kelorong lah. Lungan aja ni saya lakukan kuelon luar. Tapi ciptu buji tu bila umat kena docu buat no ya sonda nak cepat.
ကဲဒီကြွကြခံပေါ်ပြီးစနေကျော်ပါကျွန်တော်ရင်းဆိုVery good.แต่ความเพียรส่วนนั้นเป็นปัจจัยให้พระองค์ได้และนำมาซึ่งความเพียรที่ถูกต้องเป็นไปเพื่อการเจริญรู้ของผลนิพพานของความเพียรนั้นจงได้ปรากฏแก่ข้าพเจ้าในปัจจุบันการและอนาคตอันใกล้นี้เพื่อเดิมကလားလူပါလားကိုလူပါလားဆရာတော်ဟဲ့ဝါလူခကြီးကြလားဘာမဟုတ်တော့အဲ့ဆရာတော်ဆရာတော်ဆရာအဲ့လူပါလားကလားလူပါလားဒီတော့မင်းနေရကိုလူပါလားဟုတ်တယ်မဟုတ်ဘူးတော့ပြန်အောက်မှာဟာဒီရမဆန်တော့မှာပြောင်းမှာလူပါမှာနာဟုတ်ပြီလေဟုတ်ပါဘူးဒါပုံဒါကမင်းနာဒါလေးနေထိုင်တယ်ဆိုင်ကဘာပုံလဲဟုတ်တယ်ပြီးတော့ပြန်တီးပြလို့ရတယ် ဟမ် recording ဟုတ်ပြီလက်နေတော့လူစက်တင်လေးပါလေဟုတ်ပြီပြီးမှရပြီပဲအခုရောက်နေရနေရကတော့ဒုက္ခဆီယာကျင်းတဲ့တောင်ဘုရားတော်ဒုက္ခဆီယာကျင်းတဲ့တောင်ဥယျာဉ်လာတော့ရောက်ရှိနေပါတယ်ခုမြင်နေရတဲ့ဆရာတော်ဒေလီဆရာတော်ဖြစ်ပါတယ်ကျန်တဲ့ဓမ္မတွေကတော့အမိနိုင်ငံဘွားအော်စီမာနေကြတဲ့ပုဂ္ဂိုလ်တွေအားလုံးလာရောက်ပြီးတော့ဗုဒ္ဓဂါမှာဖျားဦးလာရောက်ပါတယ်ဒါကြောင့်မို့ဒုက္ခဆီယာကျင်းတောင်လာရောက်ပြီးတော့ဘုန်းကြီးတို့ဖွဲ့ဒုက္ခဆီယာတရားတော်လေးတွေဒီမှာထိုင်ပါတယ်အားလုံးလည်းပဲဒီနေ့ကြီးပြကုသိုလ်ကောင်းမှုတွေအများတန်းပေးရပါတယ်အသင်တို့လည်းပဲဒီဓမ္မမိတ်ဆွေသူတို့ကားပေါ်တက်လို့ရှိရင်ရေတောက်မယ် temperature maintain လုပ်ဖို့အတွက်ကားပေါ်ဆင်းရင်ရေတောက်မယ် temperature maintain လုပ်ဖို့အတွက်ကားပေါ်လူဆုံးပါလားလူဆုံးပြီးတော့လူဆုံးပြီးနော်
အဲဘုန်းကြီးတို့အခုကတော့ဆရာကျင်းတဲ့တောင်ကိုလေးလာပူဇော်ပြီးတော့အခုကသူစာတိုင်းနေရဲစစောလူတန်းတဲ့နေရာကိုသွားမှာဖြစ်ပါတယ်။ဒါကြောင့်မို့သူစာတိုင်းနေရတော့ထူထူဘုန်းကြီးကသမိုင်းပြောကြရပြီးပဲ။ဒါချင်းကဖို့ရအတွက်ဆုံးလို့လည်းဆုံးချက်တဲ့တော့ကြိုက်တဲ့ပူဒီအဲ့ဒီအရာလေးကကြီးနေပါနဲ့တဲ့မိစားလေးကဟွာအင်းတော့ကြီးအဲ့ဒီဘူးကြီးကဘာလဲအဲ့ဒီပေါ်လေးခွဲလိုက်တယ်အဲ့ဒီမှာလည်းအဲ့ဒီစားအဲ့ဒါဝယ်ကြတာပေါ့ဘယ်နှစီးကြပါဘယ်နှစီးကြပါပြောခဲ့ပါရဲ့ပြောခုနီးကိုဒီရဲစေဗျာကိုနီးကိုမှဒီလားဒီနေ့ကြီးโอเคကဲလာရောရောဆရာတော်ဟိုကလာပြီးတော့ရရမှာတဲ့အဲ့ဒီမှာတော့ဓမ္မညာလာဟုတ်ဆရာတော်ဟိုဘက်ကနေရရမှာဘယ်ပါအောင်ဟုတ်တယ်ဒီဘက်ကဟုတ်ပြန်လှည့်ပြီးတော့အားလုံးပြန်လှည့်ပြီးတော့အားလုံးပြန်ပြီးလှည့်ပြီးတော့ဆင်ညာပြီးတော့ဒီပြီးတော့ပါလဲအားမဟုတ်အားလုံးပြန်လှည့်ပြီးတော့မိုက်သွားလားဝမ်းတစ်ပတ်တော့โอเคရပြီโอเคရောက်တဲ့ကမှတ်တရလေးတွေရပြီရောက်တဲ့ကမှတ်တရလေးတွေဒီရစနော်လားအားတော့အန်တန်ကြီးရင်းရတယ်ရ
လာပန်းနိုင်ငံနေပြီးတော့လူဒန်းလာတယ်ကမာကူကအေး80နှစ်နဲ့ဖះကြီးကိုလာရောက်ပြီးတော့ခုညောင်နေရဖြစ်ပါတယ်ခုညောင်နေရဖြစ်ပါတယ် हेलो आ रहे तुला करायचं का एकट्याला पटकन उभं राहा टाइम नाही टाइम जाऊ दे चला ना दादी pero date tu lado no hablaအဲ့ဒါအခုလို့ရှိပါတယ်တဲ့မင်းသာမှမင်းတို့ဟာဥလူရဲ့နေလူက very friendly ကိုနေလူတော့ကနေဘောဒစ်ကန်ထရီဘောရကာယာ should to stay one of place to village monastery or stu တွတ်မှုလေးနေနေကျွန်တော်လည်းဆိုကြအောင်တယ်ဒီပါပါတဲ့ကျွန်တော်ယူလူဘာမီကလူဆိုတဲ့ဝိုင်းကိုစစင်အော်ဆက်ကျူလေးချေဆိုတဲ့ဝိုင်းအဝကဘာမီကတော့အဲ့ဒါကဘာလို့လဲ ဒီဘက်ကအေး I want to change. I want to give one of the two village monastery. We are black. Oh, yeah. Nhama bây giờ, nhama bây giờ. À, cũng nhiều tiền quá rồi. Project. Ba ba chả bám. Xin lỗi, có đâu vậy? À, phải đã cắt đi cái gì? À, basic. À, cái bàn này thì bọn nó không. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn
လေးလောက်လိုက်ဆောင်းတယ်ရလားရပြောသားတင်နဲ့ကြားတော့နောက်ဆုံးဘာဝဆန်းနေလဲโอเคသာပကြားလို့8 बजे 7 बजे आ जाए 8 बजे बहुत रात ठीक है बोरा कायाशी ना बोरा कायाशी जापान လာရောက်ပြီးတော့ဂျပန်နိုင်ငံကနေလာရောက်ပြီးတော့ကုသိုလ်ပြုထားတဲ့ပေ80နည်းနဲ့ကမာကူရဇေဒီဖြစ်ပါတယ်ဘောရကာကနေလာရောက်ပြီးတော့ဘောရကာကိုလာရောက်ပြီးတော့ဂျပန်နိုင်ငံကနေကုသိုလ်ပြုတာလွန်ခဲ့တဲ့နှစ်ပေါင်း30လောက်ကလာရောက်လူစားတာဖြစ်ပါတယ်ဒါကြောင့်မို့ဘုန်းကြီးတို့ကိုမြန်မာနိုင်ငံပါဝင်ကဘာရရကြီးဘောရဘာသာသူတော်စင်တွေရောနာဘောရဘာသာဘုံစင်လုံးတဲ့ပုံကိုယ်တွေရောလာရောက်ပြီးတော့လေ့လာပြီးတော့သိရှိတာဖြစ်ပါတယ်ဒါတွေကတော့အစိုးရဒါနဲ့ကိုင်တာဖြစ်တော့ကြောင့်မနေ့6နာရီမှာဘုညနေ9နာရီမှာပိတ်ပါတယ်တန်တဲ့နေရာတွေတော့မဟုတ်ပါဘူးတန်တဲ့နေရာတွေကတော့ဘောရကဖရားကြီးကတော့မနေ့6နာရီမနေ့9နာရီတော့ပွင့်ပြီးတော့ညနေည9နာရီမှာပိတ်ပါတယ်ဒီကတော့9နာရီမှာပိတ်တာပါဒါမှမဟုတ်ဘုန်းကြီးတို့အားရပြီးလေးလာပူတော်ပြီးအခု9နာရီတော့မှဘုန်းကြီးတို့ပြန်ထွက်ပါပြီပိတ်ချပါတယ်ဆိုတာပြီးတော့မရှိခဲ့တာအဲ့ဒါကိုလေအော်တော့ဆိုရင်စပေါ်တင်ရရဝယ်ပြီးတော့မရှိတော့ဘူးအဲ့ဒီဝယ်တော့ပြန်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 တော့ဆရာမရှိတော့ဘူးဘာမှမပြတော့ဘူးအဲ့ဆရာမရှိတော့ဘူးအဲ့ဒီ brand ကမရှိတော့ဘူးဟော brand အဲ့ဒီဘာလဲဒီပါစေရပါလေဒါဘုန်းကြီးတို့ဒီလိုကြောင်းတက်လာပုံကိုယ်တွေပဲနာနာတဲ့သူတွေပဲလုံနေတဲ့တာသူကပြောကြတယ်什么物价人家才能比开？啊，这种物价，那所以इसमें हम लोग ये 100 मामलेလာရှောင်းလိုက်လားအောက်ကနေပြင်ရတယ်ကောင်းရှင်းလို့ရမလားဒီဘက်ကရှင်းတာဘူးအဲ့ဒီဒီကိုင်းနေရှင်းတာဘူးဒါစနာဒီပုံလို့ရသေးပါဘူးဒီပုံပါတော့ရတယ်လောက်ကြအောင်去一个一个。好，那个你稍微。
လည်းပုံလာတော့အဲ့ဒါလည်းပြီးတော့ဟုတ်တယ်အော်ဝိဆယ်လည်းနာဝိဆယ်လေးလေးအော်ဝိဆယ်လေးနော်ရေဘောတိုင်းခဏနေဘယ်မှာစားလို့မရဘူး ဟုတ်ပါတော့ ဝိဆယ်တစ်စီတော့တယ်ကလားဟုတ်ပြီလား အော်ဒီ ဟမ်ဘာကန်လဲကြာလို့ဒီမှာပေါ်ပါလဲရှိပါတယ်ကြာလို့လာတော့စားတော့ကောင်းမှုရိုက် ဘုတော့ဘယ်နဲ့တော့မင်းကြိုက်နေတဲ့ဟိုအိတ်ကြီးอ่ะပါတယ်ဒီပဲပဲတော့ပဲလို့ပြောလိုက်ပဲတော့ပဲဒီကိုပဲလို့你要写漏了，不是？没有了，中南来了。啥吃饭？表演多大回？多大有？啊，刚出来多少？没到今年8年了吧？我没走的。还有没的吧？မရောက်ကြသေးဘူး မရောက်ကြသေးဘူးရှင်ပြအခန်းတော့ပေးလိုက်ပြီလား ဘယ်လို အဲ့ဒီမှာရှင်ပြတော့ flux စီထားတာလေရင်းနှီးပိုင်းထည့်ခဲ့မှာ နောက်တော့တာလေအာ ဟိုစေး တခုလုံးအများကြီးပါ မင်းလေးလက်မလေး ရဒီမှာ အားတကယ်ကြမ်းနေ ဒါလေးရဒီတော့ထုတ် ခွင့်နေတယ်တက် မကောင်းရခိုင်နေမလားဟုတ်သေးတယ်မှာ Hello.
ရက်ကူတော့ဖြစ်ကိုယ်ဖေး ဒီပါဦး ဟောရတာ လောက်ရတယ်တင်းမှုလားတို့တော့တာကြတဲ့ကြတော့ကိုကြီးဟာဟာနာတပတ်ဒီကဒီဘိုင်တော့တလူရယ်ဒီဖာနာဟာဘယ်ပဲဒီဟာရလာကနာစနေလားโอเคရတယ်ဗျ ဆရာဟိုဖုန်းကြီးမလေးရတော့လက်ဆောင်လေးပေးတာစောက်လေးတွေထုတ်တာဆရာဝတ်တက်သွားမယ်ဟာလူကြီးဟာပတ်ထဆရာနာဟောမမနေရဘာကိစ္စလဲရာကိစ္စနာဟာအဲ့ဒါကြာတာကောင်းစီကိုစစ်ဆရာနာဘာလို့လဲဘတ်ပဲဟာဘောတ်ဒီလာတရားပြည်နယ်မှာရှိတဲ့ဗုဒ္ဓဂါယာနေပြီးတော့ရာဝကြီးရဲ့ထွက်မှာဖြစ်ပါတယ်အဲ့တော့ရာဇီကျော်ဘုရားဝကြီးရဲ့ထွက်တဲ့အချိန်ခါမှာရာဇီကျော်မျိုးဆိုတာကမြတ်စွာဘုရားရှင်ကိုမြတ်စွာဘုရားရှင်တောထွက်လာတော့ဗိမန္တရာမင်းကြီးနဲ့တွေ့တော့ဗိမန္တရာမင်းကြီးကအဲ့တော့ဘုရားမဖြစ်ဘူးဘုရားလောင်းပေါ့အဲ့ဒီဘုရားလောင်းတိတ်တဲ့ထမင်းသားကိုဟိုတော့မထွက်ပါနဲ့သူတိုင်းကြီးကြီးနဲ့တော့ပေးပါမယ်ဒီမှာပဲနေပါဆိုတော့သူ့ရဲ့ဘုရားလောင်းရဲ့ဥပ္ပကာယကိုကြည့်ပြီးတော့သူချစ်ခင်စိတ်ကြီးဖြစ်ပြီးတော့သူသားရင်းလို့ပေါ့လေဟိုတိုင်းကြီးတော့ခွဲပေးပါမယ်တော့မထွက်ပါနဲ့လို့ပြောပြီးတော့တိတ်တဲ့ထမင်းသားကိုကမ်းလှမ်းတာပေါ့ကမ်းလှမ်းတိတ်တဲ့ထမင်းသားကဘုရားဖြစ်ဖို့ပဲဒီကဆိုတာအဲ့ဒီကဟိုကတပည့်ဝိမာနီမယ်ဆိုရင်လည်းတိုင်းပြည်ရမှာမင်းစည်းပင်ရမှာမင်းစည်းပင်မလို့တင်လို့တော့ထွက်လာတဲ့ပုဂ္ဂိုလ်ကိုအဲ့ဒီကတိုင်းပြည်တော့ခွဲပေးပါမယ်ဆိုတာကဘာမှမမိုးရမဟုတ်ဘူးအဲ့ဒါသူ့အနေနဲ့ကတရားဖြစ်ဖို့ပဲအဓိကဆိုတော့တရားဖြစ်ရဖြစ်ကြောင်းအကျင့်ကိုကျင့်ဖို့ဗိမန္တရာမင်းရဲ့ကံလန်းချက်ကိုလက်မခံပဲနဲ့သူကဆက်ပြီးတော့ကြီးထွက်တော့အဲ့တော့ဗိမန္တရာမင်းရဲ့အဲ့ဒါလို့ဆိုရင်လည်းဟာလာအပြင်ဘုရားဖြစ်ရေးအတွက်ကိုအဓိကဦးစားပေးပြီးတော့တိုင်းပြည်ကိုလက်မခံရင်လည်းရှိပါသေးတော့အပြင်ဘုရားဖြစ်တဲ့အခါမှာတော့အကျွန်ုပ်ရဲ့တိုင်းပြည်ကိုကြောက်ရွံ့လာပြီးတော့အဲ့ဒီကဆိုချင်းမြမအောင်ပေါ့အဲ့လို pressure တောင်းမှကြရရဖြစ်ပြီးတဲ့အခါကျတော့ဒီနားမှာရှိတဲ့ဥရုဝေလာတတ္တဗတဲ့တောင်ရှင်းတဲ့တောင်ကိုချီချို့ပြီးတော့အဲ့ဒီရှင်းတဲ့တောင်နဲ့ပူဆောင်ပြီးတော့ရာဇေကျိုးကိုမြတ်စွာဘုရားရှင်ကဗိမန္တရာမင်းကြီးကိုချင်းမြောက်ဖို့ရာဇေကျိုးကိုသွားချင်တာဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားရှင်ချင်းမြောက်ဖို့ထွက်သွားတဲ့ရာဇေကျိုးမျိုးကိုဘုန်းကြီးတို့ကိုဆိုပြီးသွားရမှာဖြစ်တယ်အဲ့ဒါကြောင့်လည်းမြတ်စွာဘုရားရှင်ကသူ့ရဲ့လေဝဲရန်လက်ရရန်ဖြစ်တဲ့ရှင်သာရိပုတ္တရာနဲ့မောဂလန်တို့ရဲ့ရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တို့ရဲ့ဒီဝဲ900တို့ကိုဟုတ်လားအဲ့ဒီမှာရဟန်းပြုပြီးတဲ့နေ့နောက်ပြီးတော့ရှင်သာရိပုတ္တရာနဲ့ရှင်မောဂလန်ကိုဟုတ်လားလေဝဲရန်လက်ရအရာပညာရမှာအမြဲဆုံးတကူရမှာအမြဲဆုံးဆိုပြီးတည်တဲ့ပွဲချင်းမြင်ပြီးတဲ့ဝီလူဝင်ကြောင်းတို့ရကိုလည်းရောက်မှဖြစ်ပါတယ်အဲ့ဒါရှင်သာရိပုတ္တရာနဲ့ရှင်အတ္တတိတွေ့ဆုံပြီးတော့ရှင်သာရိပုတ္တရာကိုရှင်အတ္တတိကတွေ့ဆုံတဲ့အခါမှာဘာတရားတွေသင်သုံးတယ်လဲအဲ့လိုမျိုးပြီးတော့ရှင်သာရိပုတ္တရာကိုဗုဒ္ဓဘာသာအဖြစ်ကိုဆိုရောက်လာအောင်ရှင်အတ္တတိကတရားဟောကြားခဲ့တဲ့နေရာလည်းဖြစ်တယ်ရာဇီကျိုးဆိုတာနောက်ပြီးတော့သူ့
ဓမ္မကြီးကနေပြီးတော့မြတ်စွာဘုရားရှင်ကိုအဲဒီကချမ်းသာကြောင့်တရားမင်းညာလို့မြတ်စွာဘုရားရှင်ကချမ်းသာကြောင့်တရားဟောတဲ့နေရာဝူလုံးအကြောင်းတော်ရလည်းဖြစ်တယ်။နောက်ပြီးတော့တန်ခါသာသနာမှာပရမဥဆုံးဆိုမှာတန်ခါသနိပါဒဆိုတဲ့တန်ခါအစီဝီကြီးပရမသာသနာမှာပရမသောတန်ခါအစီဝီကြီးဖြစ်ပေါ်ရဝူလုံးအကြောင်းတော်ရကိုလည်းသွားမှာဖြစ်ပါတယ်။အဲ့ဒါကြောင့်အဲ့ဒါတွေကိုမိမိတို့စိတ်ထဲနှလုံးသားထဲမှာအာယုံပြုနှလုံးသွင်းပြီးတော့မြတ်စွာဘုရားကိုစုပူဇော်ကြောကြပြီးတဲ့အခါကျတော့ဘုရားစာအုပ်ကလေးတွေမှာပါတဲ့ဟာကိုကျုပ်ဖတ်တယ်ဆိုတော့ကြောင်းတယ်အဲ့တော့ရှင်ဥစွာနမောတတ္တလေးဆိုပြီးတော့ဆိုပြီးတော့မြတ်စွာဘုရားရဲ့ပုံတော်တွေကိုအာယုံပြုပြီးတော့စုပူဇော်ကြတယ်နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓဗုဒ္ဓဘုရားကိုပူဇေမိပူဇော်ပါ၏ရှင်ဗျာဓမ္မပူဇေမိဓမ္မတရားတော်မြတ်ကိုပူဇေမိပူဇော်ပါ၏ရှင်ဗျာသံဃာပူဇေမိသံဃာတော်မြတ်ကိုပူဇေမိပူဇော်ပါ၏ရှင်ဗျာ
ကြည့်တကယ်ပါ အမိုက်ဒီကိုရင်လား 你们，这不就大窟窿一个呀？我这个软的嘛，前几天一个啦。ဒီရလာဒီကနေကြည့်တော့ပေါ်တယ်आगा तित्ता बाबूजी तित्ता लेगा video ရိုက်ရတာ သူတောင်းပြီးတော့လည်းလောက်ရအောင် ဒီဥမာပေါက်လေးတွေ အမြဲတမ်းပြီးတော့ဝီချက်တုံးမယ် မလီဒီ
နောက်တော့လည်းဝင်တော့လုံးဝမလုပ်ဘူး သွားပြီဗျာ ကျန်ဆိုရနေသူတော့တိတ်ခါရှိအောင်ဆက်မလို့ ठीक है भीमी दादा छेဟုတ်တယ်ဗျာ ဘာဘာနဲ့လာပြီးထားရလဲဘာငင်းချမ်းရေးစီ ကမ္ဘာငင်းချမ်းရေးစီတက်ကလေး2500ပြည့်ပြည့်တက်တယ်ဟောဒါပဲဘင်းသားရဲ့အချင်းတော် အဲ့ရှိနေလာပါ ကဲကလာပါ ခုမြင်တွေ့နေရတဲ့ဟိုနောက်ကတောင်ကြီးကကစ်ကိုတောင်ဖြစ်ပါတယ်ဒီနေရာတော့ဗိမိတာရမင်းကြီးအကျဉ်းချထားတဲ့နေရာဖြစ်ပါတယ်ဗိမရာရမင်းကြီးပြန်တော်မူတဲ့နေရာ အာ သိပါလိမ့်မယ် ဒီသွားတဲ့နေရာထောင်ချထားတဲ့နေရာ တောင်းကြတာနေရာ သိတဲ့နေရာ ဟာဒါပဲဟုတ်ညာတတ်မဲ့သားလို့ဘုံတော်များကိုကြားခဲ့တာဒါပဲလေ ဘာရင်ပရင်ကြီးမှာမတားလို့ပါမစားလို့ပါ ဒါ အနိမ့်ပါအနည်းကလောက်အောင်ဆုံး ဟ
ဒီဟာဇန်နေ ဟုတ်လား ဇာလာရဆိုရတယ်အော်သူတို့ကဘောအဲ့အောင်ခိုင်ကြတာအောင်ရနော်ဟဲ့ ညက်တန်းလာ ဒါဇမ်းမြင့်ဒါဇမ်းမြင့် ဒါလေးကဖြစ်နေဟိုအရေကတော့မဖြစ်နိုင်ဘူးတက်နိုင်လားနည်းနည်း လေးပေါ်ပါအဲ့ဒီတိုင်းကိုလည်းညှို့ထုတ်တယ် ဘဝဥယျာဉ်ဘဝဆိုနာမည်နဲ့မပုတ်မတူးခဲ့ဘူး တူလားဦးဇင်းဦးဇင်းတရားနာတော့ဘာလို့နာတော့ဖိုးဘာလို့သွားမေးကြီးမမတွေပြောမပြောဘူး တန်တာ တိရတော့မတိအောင်ဆောင် အဲ့ဒါကြောက်တံရေနာတွေပြောတယ်အဲ့လိုပြောတဲ့အခါမှာတချို့တွေကတောင်းလို့တည်ရင်းနဲ့ငါဆိုပြီးကောက်တာကြောက်ခဲနေတယ်ဒါအဲ့ဒီကြောက်တွေကတန်ဖိုးမရှိဘူးအဖေရောက်မှတန်ဖိုးရှိရအဲ့ဒါကိုပဲဥဒလို့တွေကတန်တရာဒီဘဝမှာရောက်တဲ့အခါတန်ဖိုးရှိရမှတ်ပြီးကောက်လိုက်တဲ့အရာတွေကတန်ဖိုးမဲ့နေတာတန်ဖိုးမဲ့တွေကောက်နေရင်အချိန်ကုန်သွားတဲ့အခါတန်ဖိုးရှိတဲ့အရာတွေကိုဥဒလို့မရှိနိုင် ပြပြလဲနော် ဥဒလို့တန်တရာတွေတော့ဝေဝရတာဟုတ်တယ်ရှိတယ်ဆိုတာပြောပြတယ်နော်ပထမတော့ဝေဝရတာဘုရားရကဥပ္ပစရရကဒုစကုတ်တာယေကဥပ္ပလို့တဘောလာမြပါဏာတိကံပါဠိတော်မှာပါတဘောလာမြလောဟကိုမြင်နေဟေလောဟကိုမြင်နေရဲဆိုတာကအစာတသက်ချခံရတယ်နေရအဲ့ဒီကနေတစ်ဆင့်ရင်ကဆင်းဆင်းလာတာရှင်ကပူးနေတာသူတို့ကဓာတ်နေဇမင်းကနာမည်နဲ့ခေါ်တယ်ပြီးသူတို့ကဗမာကြီးကနေမွေးလာဗမာဒီအခန်းတွေကနေမွေးလာတဲ့သူကဇမင်းဗမာကြီးရဲ့ဒီခန္ဓာကိုယ်ကနေမွေးလာတာကဇန်ရဒီချက်ကနေဗမာကြီးရဲ့ခြေဘဝကနေမွေးလာကဇန်နေဒါအလိုပြီးတော့နာမည်ရှိရပေါ့အဲ့ဒီဇန်နေဇန်နေဥတွေကိုအိန္ဒိယနိုင်ငံလူလက်ရေးရသမတတွေကဒေါက်တာရာရင်ပရာဇတ်တို့ဘူရိုကနေပြီးတော့ပယ်ဖက်နေရတော့လေတချို့ဒီအခုလိုပြောတဲ့သုံးသမပုဒ်ဒီမှာတော့ခုရှိတယ်နော်အဲ့ဒါကိုဒီနေရာကဒီလောက်ပဲအထက်တွေကိုမတက်ကြဘူးကြောက်ရင်ဒီလိုပြောတာတော့ပုတ်ပဲနှစ်သားလောက်နေတယ်နော်ဒါကိုဘုံဘုံကြောင့်ပါပဲအမှန်ပါအမြတ်ကလည်းဟောဘောတယ်တော့
ဘယ်ရကလည်းဘုဒ္ဓ